ညီမအမေကိုရီးယားပွဲတော့ကြီးတော့ဖြစ်ပါတယ်သွားမှာဖြစ်ပါတယ်ဟယ်လိုအားလုံးမင်လာပါဘူးကျွန်တော်တို့အဲသုမနာကွဲမှာမြန်မာနဲ့ညီမကိုရီးယားတို့ကံမဲ့ဘောလုံးပွဲတော့ကြီးမှာဖြစ်ပါတယ်ဟေးအဲဟိုတစ်ပတ်တော့တော့ဂျပန်နဲ့ကံပွဲဒီတစ်ပတ်မှာညီမကိုရီးယားနဲ့မြန်မာနဲ့ကံမယ်နော်အဲ့တော့သုမနာကွဲကျွန်တော်တို့သွားကြအောင် Let's go ပါမယ် Let's go Fighting မြန်မာ Fighting မြန်မာဒီနိုင်ပါတယ်မာကကိုရချင်းဘလို့ရှိမှဒီမှာနှစ်ခုသွင်းမယ်နှစ်ခုတို့မြန်မာနိုင်ငံကျွန်တော်ဖတ်မှတ်တာတော့နှစ်ခုတခုပေါ့နော်နှစ်ခုလက်မှတ်တော့ဝယ်တော့မှာဖြစ်ပါတယ်ကွင်းနဲ့သူနာကွင်းနဲ့တော့ရောက်လာပြီပေါ့နော်အခုလက်မှတ်တော့ဝယ်မယ်နှစ်နိုင်ဥမာနှစ်နိုင်လောက်ပဲရှိသေးတယ်နှစ်နိုင်ပဲဆိုစော်သေးအခုရောက်နေရတော့သုံးနာခွင့်ဖြစ်ပါတယ်ဒီနေ့မှာတော့မြန်မာအသင်းနဲ့မြောက်ကိုရီးယားအသင်းတို့ရဲ့2026ကမ္ဘာဖလား qualification round 2ဒီနေ့ကံမှာဖြစ်ပါတယ်ဒီတစ်ပတ်တော့မြန်မာနဲ့ဂျပန်ကံမှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနဲ့မြောက်ကိုရီးယားတို့ကံမဲ့အပွဲကိုကျွန်တော်အခုရောက်နေရဖြစ်ပါတယ်လောဆယ်ကတော့2019တော့ရှိပြီမြန်မာအသင်းက Lawser FIFA World Ranking မှာ158ရှိတယ်ပေါ့နော်မြောက်ကိုရီးယားကတော့135ရှိတယ်အဲ့တော့အရင်ရောဟာ FIFA Rankingတက်မှတ်ချက်တော့အရင်ကွာချက်တော့မရှိဘူးပေါ့နော်။ဟိုဂျပန်အသင်းထက်စားလို့ရှိရင်တော့ကျွန်တော်တို့ပို့ပြီးတော့ရှင်ပြီးတော့ကစားနိုင်ဖို့အခြေအနေတော့ရှိပါတယ်။အခုလောဆယ်နှစ်နိုင်ကွာချက်တော့ရှိပြီ။ကျွန်တော်တို့သုံးနာကွင်းနဲ့ရောက်ပြီ။ဒီဘောတော့အရင်အများကြီးတော့မရှိဘူး။နည်းနည်းလောက်ပဲရှိတယ်။ကစားသမားတွေကတော့အကုန်ရောက်နေပြီ။မြန်မာကိုရီးယားကစားသမားတွေရောကျွန်တော်တို့မြန်မာကစားသမားတွေရောအကုန်လုံးတော့ရောက်နေပြီပေါ့နော်။ပေးလိုက်ရပြပါတယ်3Z နဲ့ရှုံးနေပါတယ်
နာပထမပိုင်းပြီးတော့ပါလေမြန်မာသင်းရမြန်ကိုရီးယားသင်းကိုတောင်းလို့ဘုံမရှိနဲ့ဆက်ဝင်ပေးတာလေးပါတယ်မြန်ကိုရီးယားဘက်ကဘိုးရအတွင်းတာကတော့ဒီစက်တိတင်ပေါ်မှာဟာဟောင်းဘိုးရကနောင်းဘောနောင်းဘောတွေပဲကွာကွာကွာအချင်းချင်းပြန်တော့ပါတယ်ဒီဟိုမှာဒီမှာနေမှာဟိုမှာတော့အာလမ်းကြောင်းလေးသူရှာပေးပါဘောလုံးလမ်းကြောင်းလေးကမပြောင်းဘူးလွတ်ပြီဘောလုံးကဟာပေးလိုက်တော့ပေးလိုက်တော့啊露比飛來咧 North Korea fight nail fight nail 韓國上韓國上ကောင်းပြီကောင်းတော့ဟာဟိုကောင်လည်းလောက်သွားတာကြည့်အောင်တည်ပြီးတော့